ตัวนี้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 
ကိုယ်ဆိုရင်ဒီမျိုးတွေကရွှေဆိုင်တွေပါတွေပါပင်ဒီမျိုးတွေရောဒီနာဒီနာမျိုးတွေပါမှာတော့အလာတွေပါတိုးချဲ့ပြီးပေးနိုင်တယ်ဟိုကိုဆိုရင်လောက်သမားတွေလည်းပို့ပြီးခံတာလည်းအလုပ်ကိုလည်းပို့ပြီးတော့ချက်လာတယ်ပေါ့နော်ကုန်ပြင်းပစ္စည်းကိုဝယ်ပြီးတော့အရင်ဆုံးတပတ်စာတပတ်ဝယ်နေရတယ်ခုနောက်ကြိုးကြိုးပြီးဝယ်စုပြီးတော့ချောင်းနိုင်တယ်အလုပ်လောက်သမားတွေကိုမပြက်ဘူးနော်ပေးထားနိုင်
ကျွန်တော်လုံခဲ့တဲ့ဇန်နဝါရီလကစီးပွားရေးတင်တဲ့လူငယ်ကပေးတဲ့စီးပွားရေးတင်တဲ့အတွက်ခဲ့တယ်ပေါ့နော်အဲတင်တဲ့ရဲ့အတွေ့အကြုံတွေလည်းကျွန်မလုပ်ငန်းတွေပေါင်းဆက်ပြီးတော့လုပ်ဆောင်လာခဲ့ပါတယ်ဟောကျွန်မရင်းနှီးဆိုင်ရင်ကိုမိတ်ဆွေအစ်စ်တွေတူလာပြီးပေါ့နော်မိတ်ဆွေတွေတူလာဒီလုပ်ငန်းလုပ်နေတာဆိုတာလည်းသိသွားတဲ့အတွက်ကိုနည်းနည်းရဲ့ကလည်းမှားလာတယ်နောက်ပြီး
kunyi ban mu be ga le susan o le jesus de ma le tu di myo thami apwe phi aw ne tu lo ban mu be ga da le shi ba le bo no a la wo jama lo myo thami phwe ye ko sa tu jesus de ma le